Hello everybody. Tidu a gain knowledge sharing channel ani pyan le chou so lai bare. Chano ro Tidu a ma. 2023 khu ne ga mobile gaming loga ma a pyaung le ri a myai shi la nai ne. Ni tin nin lo pyo gae cha bu ri a tai me. Gain tit ri ya le satai so so lo twat la bu shi ni cha bi ro a yin a twat shi kae de namae ji gain ni ni ne ya le. Yau tia so so lo nau sat thok ga bu a chaung phan la kae bare. Dilo wan ne sia kaung ne tin ni de ga ma prathama song tuku a ro Apex Legends mobile me phit bare.ဘာကြောင့်ဒီလိုနာမည်ကြီးအောင်မြင်နေလဲ။ဂိမ်းတစ်ခုကရုပ်တရက်ကြီးဖြတ်သိမ်းမဲ့အခြေအနေတိဖြစ်ခဲ့ရတာလေ။ဒီကြောင့်တော့ developer ဘက်ကတိကျတဲ့အဖြေမျိုးမပေးထားခဲ့ပဲနဲ့သူတို့ဂိမ်းမှာ bad error တွေနဲ့အခြားလိုအပ်ချက်တွေကြောင့်ဂိမ်းကတဖြည်းဖြည်းနဲ့ phase ပြုတ်လာလို့ developer တစ်ခုလောကဂိမ်းကိုဖြတ်သိမ်းမှုဆုံးဖြတ်ခဲ့ကြတာပါဆိုပြီးတော့အရေးမပါတဲ့ reason ကြီးကိုပြောထားခဲ့တာပါ။ဆိုတော့ဗျာဒါဘယ်လိုမှလက်ခံလို့မရတဲ့အကြောင်းပြချက်ကြီးပါ။နောက်ပြီးတော့ဂိမ်းကို January 31ရက်နေ့ကအင်ဂိမ်းတွေကဝယ်ယူမှုတွေအကုန်လုံးပိတ်ထားခဲ့ပြီးတော့မစတိုကနေလည်းဂိမ်းကိုဖျက်ချခဲ့ပါတယ်။မေလာတရက်နေ့မှာတော့ဂိမ်းဆာဗာကိုလုံးဝရှတ်ဒေါင်းချသွားမှဖြစ်ပြီးတော့နောက်ထပ်ဘယ်တော့မှ Apex Legends Mobile ကိုမျောလင်းလို့ရမှာမဟုတ်တော့ပါဘူး။အဲ့ချိန်မတိုင်ခင်အထိတော့ဂိမ်းကိုဆော့လို့ရနေအောင်ပါပါ။ဒီသတင်းကတော့ Mobile Gaming လောကမှာတော်တော်လေးကိုဂရက်ထားစေခဲ့တဲ့သတင်းဆိုပါပဲ။ဂိမ်းထဲမှာငွေသုံးထားတဲ့ player တွေအနေနဲ့ EA ကိုတော်တော်လေးမုန်းတီးနေကြပြီးတော့ဝိုင်းကုန်မယ်ဆိုတဲ့အထိပါဖြစ်နေကြပါတယ်။ကျွန်တော်ရဲ့အမြင်ကိုပြောရရင်ဂိမ်းရဲ့ quality ကြောင့်မဟုတ်ဘဲနဲ့သူရဲ့ industry market တခုရှိနေတဲ့အတွက်ကြောင့်လားဂိမ်းကိုဖျက်သိမ်းခဲ့ကြတာလို့ထင်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးတော့ brother တို့ရောဘယ်လိုထင်ကြလဲ။ Auto chat mobile အနေနဲ့ကလည်းဒီ February လအကုန်မှာရဆိုင်သွားတော့မှာပါ။ဒီဂိမ်းကလည်း mobile ပေါ်မှာ mobile game တွေဖြစ်တဲ့ Mobile Legends ဒီကူရော Legend တို့နဲ့အပြိုင်ရှင်ဖိုင်နိုင်မလားဆိုပြီးမျှော်လင့်ထားခဲ့ကြပေမဲ့ထွက်ရှိခဲ့တာနှစ်ဝက်တောင်မပြည့်သေးခင်မှာပဲရဆိုင်မှုဖြစ်လာခဲ့တာပါ။ဘာကြောင့်လဲဆိုတာကိုတော့ developer တွေဘက်ကပြောပြထားခဲ့ပြီးတော့အင်ဂိမ်းမှာလက်တာတစ်ခါလေကြာရင်စိုးစိုးဝဝပင် drop ဖြစ်တာနောက်ပြီးပွဲချတဲ့အချိန်ကတအားကြတာတွေကြောင့်ရဆိုင်မှုဆုံးဖြတ်ခဲ့ကြတာပါဒါပေမဲ့ဒါ auto chat mobile ရဲ့နေဝင်ချိန်တော့မဟုတ်သေးပဲနဲ့ mobile mode ကိုနောက်တစ်ခေါက်ပြန်လာခဲ့ပါမယ်လို့ကြေညာသားခဲ့ပါတယ် gaming လောကရဲ့ hot ဖြစ်နေတဲ့သတင်းတွေကတော့ဒီနေ့အတွက်တော့လောက်ပါပဲနောက်ထပ် up to date သတင်းတွေရှိလာခဲ့ရင်လည်း brother တို့မျှဝေပေးသွားအောင်မှာဖြစ်လို့channel လေးကို like and subscribe လုပ်ပေးခဲ့ကြဖို့တောင်းဆိုချင်ပါတယ်နောက်ထပ် video တွေမှာပြန်တွေ့ကြပါမယ်